Okay, first exercise group, you know, tongue alignment. One is that dumbbell front, no? The front delt to the back, and those are your alignment. So, the muscle side is like a giant, eh? Wake who am yang, but don't want it, and put the loads in my swing, warm up, don't mind a wake, but not cup of body with the chill up. Yeah, wake who yang, and they will. So, hey, warm up waiting, eh? Do not check it, yeah, eh? So bench here, touch on bench here, tie hard or down. The now got support the young, but the yellow we are. I make conchino, come yellow are a government. So support your car, eh? A coin shim yam with you, you know. Cone you, shim yam your, you know, don't look on it. A cone we are to part you. Now we are, look at me. Jolly camp on it, eh? Shim. So. ขณะนี้เนี่ยที่ได้เบดีเนี่ยมาแล้วไม่ใช่เบดีเนี่ยมาส่วนเนี่ยตะคาเลยจะอจ้อเนี่ยตาเลยเพชรตัวมาส่วนไม่ใช่ที่มาเนี่ยเลยท่าท่าเลยเนี่ยนี่เด็ดๆๆนะเด็ดๆเสร็จแล้วจ้ะเด็ดๆๆเสร็จส่วนเฉยๆมาแล้ว So, ดิดๆๆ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 
ာလေးကရှိတယ်။အဲ့တော့အစင်းလေးမှာလည်းဒီခြာလေးထိန်းပြီးစပါစားပါမယ်။ပြီးရင်ဒီရှူထုတ်မယ်။ရှူတယ်။အဲ့တော့ဟောတက်တဲ့ချိန်မှာဒီခြာလေးပခုံးကမဆော်သေးဘူး။ front of the heart ကိုဒီခြာလေး focus ပြီးပြထားမယ်။ပြီးရင်ဒီခြာလေးပြန်ပြီးပြချမယ်။ဟုတ်တော့ဝါမပ်အနေနဲ့ဆနခါလုပ်ကြည့်လိုက်ပါ။ဆင်းလေးမှာတခြားလေးထိမ့်မယ်နော်ဆိုတော့ဝမ်မပ်လုပ်ပြီးသွားတဲ့အခါမှာအခုနောက်ထပ်ကိုယ်နိုင်တဲ့ weight ပေါ့နော်ခုနလို12ချိန်14ချိန်ထက်မလုပ်နိုင်တဲ့ weight ကလေးကိုယူမယ်ဆိုတော့အဲ့တော့ဘယ်လို sample ဆိုရင်နော်ကိုတစ်ခေါက်ထဲနိုင်မဲ့ weight ရဲ့ 40% လောက်ကိုပဲစပြီးတော့ကြည့်ရပါ 40-50% လောက် weight ရှိမှာဟောဆိုတော့အဲ့အရင်ကိုနိုင်မဲ့ weight ကိုနေမယ်ပထမဆက်မှာတော့ခုနလို12ချိန်လောက်တော့ရစီခြင်း ਨੇ ပြီးရင်12ချိန်ကောင်းကောင်းလေးပေါ့ဒုတိယဆက်12ချိန်လောက်ရရင်လည်းရဟုတ်ရင်လည်းနိုင်ဆို weight လေးနည်းနည်း short ပြီးတော့10ချိန်ရရင်12ချိန်ကိုကောင်းကောင်းသွားမယ်တတိယချိန်အနည်းဆုံးတော့ရှစ်ခေါက်တော့ရအောင်ပါကွာဆိုတော့တတိယအချိန်မှာရှစ်ခေါက်တော့ကြော်လို့နိုင်တယ်ဆိုရင်လည်းလုပ်တာပဲကွာဖေးလျက်ပေါ့နော်ဆိုတော့ပုံစံအရင်ပြတ်သွားတယ်ဒီရောနည်းနည်းပါညှိပြီးတော့ struggle လုပ်တာအကြောင်းမဟုတ်ဘူးဒါပေမဲ့ဖေးနေရာမှာထိမ့်မယ်ဆိုအစင်းလေးတွေမှာအဓိကတခြားလေးထိမ့်ပြီးပါအတက်မှာနည်းနည်းလေးမြန်သွားအကြောင်းမဟုတ်ဘူးအစင်းလေးမှာတခြားလေးထိမ့်ပြီးတော့လုပ်ပြရမယ်ဆိုတော့ဒီ shoulder press ဆိုရယ်အလုံးပေါင်း3ကောက်လုပ်မယ် 3 sets ပေါ့နော်ဆိုတော့7ချိန်ရတဲ့12ချိန် 3 sets လို့ရအောင်လုပ်ကြည့်ပါဆိုတော့နောက်တစ်ခုတစ်ပြရအဲ့လိုမျိုး weight နည်းနည်းများတဲ့အခြေအနေမှာဖြစ်ဖြစ် weight ပြတဲ့ဟာလေးကိုတစ်ချက်လောက်ပြထားလိုက်ပါနော်
ရောများတော့ဖြင့်အခုံလေးကိုအရင်နောက်လေးချထားပါမမေ့နဲ့ပြီးထားရဲပြီးထားပြီးတော့ပေါင်လေးနဲ့တိတ်တိတ်ဒီလိုလေးပြပြလိုက်ပါโอเคနော်ပေါင်လေးနဲ့ဒီလိုမှညာခတ်ပါဆိုလို့ပေါင်လေးနဲ့တိတ်တိတ်ကျွန်းပြီးတော့ပြလိုက်ဆိုတော့ဝေးများလာပြီဒါမျိုးလေးတွေကဗီဒီယိုဆိုင်ဖို့ပိုကောင်းဖြစ်တယ်ကောက်ဝါကြီးလိုက်နော Good luck.